မင်္ဂလာပါခင်ဗျာမြန်မာအစတကောင်းကလို့ဆိုရစကားရှိတဲ့အတိုင်းမြန်မာနိုင်ငံမှာတကောင်းပြည်ကိုစတင်တည်ထောင်တဲ့အဘိယာစာမင်းကြီးဆိုတာရှိခဲ့ပါတယ်တကောင်းအဘိယာစာလို့လည်းအမည်ထွင်တဲ့တကောင်းမျိုးဆိုတာမြန်မာပြည်မြောက်ဘက်မှာရှိလေသည်မန္တလေးမြို့ကနေအရာဝတီမြစ်ကြောင်အတိုင်းဆန်တက်သွားရင်မြစ်ရက်အစစ်ဘက်ကမ်းမှာရှိပါတယ်တကောင်းမှာဗမာရခိုင်ရှမ်းစတဲ့တိုင်းရင်းသားတွေနေထိုင်ခဲ့ကြပါတယ်အဘိယာစာမင်းကြီးဟာသာဂီဝင်မင်းမျိုးဖြစ်ပါတယ်အနောက်ဘက်အိန္ဒိယနိုင်ငံကပိလဝတ်ပြည်ကနေဆစ်ဆောင်ရင်မြန်မာနိုင်ငံတွင်ရောက်လာတယ်လို့ဆိုရှိသည်အဘိယာစာမင်းကြီးမှာကံယာစာကြီးနဲ့ကံယာစာငယ်ဆိုတဲ့သားတော်နှစ်ပါးရှိပါတယ်အဘိယာစာမင်းကြီးအနိစ္စရောက်တော့အခါသားတော်နှစ်ပါးသည်ထီးနှန်းကိုသူရထိုက်ငါရထိုက်သည်ငင်းခုန်ကနန်းလူကြသည်ထို့အခါကံယာစာကြီးဘက်မှရဲမဆစ်တီတွေကလည်းဒါလန်လေးများလက်နက်ပြင်ရကုန်၏။ကံရစာငယ်ဘက်ကရှိသည့်ရဲမတ်တွေကလည်းအလားတူလက်နက်ပြင်၍နှစ်ဖက်တိုက်ရန်ပြင်ကြလေသည်။ထို့အခါမူကြီးမယားသေနာပတိတို့ကတင်လျှောက်ကြသည်။အရှင်သားတို့လက်နက်အစင်မြင့်နှင့်စစ်ပြိုင်တိုက်ခိုက်ကြလျင်သူ၏ချောင်းစီးကပြည်သူတွေလည်းသားတကွဲမယားတကွဲစင်းရဲဒုက္ခရောက်ကြပါလိမ့်မယ်။တိုင်းပြည်နှစ်နာဖို့သာရှိပါတယ်။ဒါကြောင့်လက်နက်လေးများနှင့်စစ်မထိုးဘဲကုသိုလ်စစ်တာထိုးကြပါဟုတင်လျှောက်လေသည်မင်းသားညီနောင်တို့ကလည်းကုသိုလ်စစ်ဆိုတာဘယ်လိုမျိုးလဲဟုမေးမြန်းသောအခါမူမတ်များကတိုင်ပင်ထားသည့်အတိုင်းအရှင်သားတို့မန္တတဆောင်နဲ့ဘုရားတဆူစီကိုတညအတွင်းအပြီးတဲကြပါရင်ပြည်သူကကမဲတော်မင်းကြီးရဲ့ဓီးမွေနန်းမွေကိုစက္ခန့်တော်မူပါလို့မူမတ်များကတညီတဲ့တင်လျှောက်ကြလေသည်အမှန်တော့မင်းသားနှစ်ပါးရဲ့ဉာဏ်ရည်ကိုအကဲဖြတ်နိုင်ဖို့မူမတ်တွေကစီစဉ်လိုက်ခြင်းသာဖြစ်ပေသည်မင်းသားနှစ်ပါးလဲဘောတူတာကြောင့်တယောက်ကိုတောင်တလုံးစီနေရာမှတ်ယူကြပြီးမန္တဆောက်ဖျားတဲဖို့စီမံကြသည်။နောင်တော်ကံရစာကြီးဟာတောတောင်နဲ့လှည့်ပြီးတစ်ကြီးဝါကြီးများရှားစီသည်။တချို့ကလည်းမြစ်ထဲကသဲတို့ကြောက်တို့ကိုရအောင်ယူစေဟုစီစဉ်သည်။ထို့ကြောင့်တညလိုအချိန်ကုန်ကမန္တလည်းမပြီးနိုင်။ဖျားစီကြီးစောက်ဖို့လဲအုံမြစ်အခြေကိုများမပြီးနိုင်ဖြစ်လေတဲ့။ညီတော်ကံရစာကတော့အစင်မှန်ဆောင်ရင်တညတွင်ဘယ်လိုမှမပြီးနိုင်ညံကူမှဖြစ်မယ်ဟုစဉ်းစားကလက်နိုင်ချေနိုင်တက်ဝါတို့နဲ့သာအမြန်ပြီးအောင်မန္တဆောက်လေသည်ဘုရားစီဒီကိုလည်းဝါကိုရက်ပြီးပုံလောက်ကအပေါ်ကဖြာပတ်ဖြင်းဖြူရစ်ပြီးမောမှန်ပြီးထုံးဖြူတုပ်ပြီးဒီတင်ထားလေသည်မနက်မိုးလင်းတော့မူမတ်သေးနာပတိတွေနဲ့နန်းတွင်သူနန်းတွင်သားတို့လမ်းမြော်ကြေးကြတဲ့အခါညီတော်ကံရစာငယ်ရဲ့တောင်ထိပ်မှာမန္တကြီးနဲ့စီဒီတော်ကိုမြင်ရတဲ့နောင်တော်ကံရစာကြီးရဲ့တောင်ထိပ်မှာတော့ပနတ်သေးအုပ်မြစ်ကိုတောင်မှကောင်းစွာမမြင်ရပဲရှိတဲ့။နောင်တော်ကံရစာကြီးကငါညီဟာဘုံစင်ကန်းစင်ဖြစ်လေသည်။ထို့သောမိတော်မူပြီးညီတော်အားဒီနန်းလွယ်ခဲ့လေသည်။လွယ်ပြီးတဲ့အခါနောင်တော်ကံရစာကြီးဟာနောက်လိုက်စင်မြင့်ဘူပါအများနဲ့ဘိုးခေါင်တရိုးကိုကြော်ဖြတ်ပြီးရခိုင်ပြည်ဘက်ထွက်သွားသည်။နောင်တော်ကံရစာကြီးရခိုင်ပြည်ရောက်တဲ့အခါရခိုင်နန်းယိုးတာကီဝင်မျိုးဆက်မင်းသမီးသူနန္ဒရီနဲ့ညီအမနှစ်ပါးကိုမိဖုရားမြောက်ကဒီနန်းစိုးစံလေသည်တညဝတီမျိုးသစ်ကိုလည်းတည်တော်မူလေသည်မျိုးဆက်လည်းဆက်လက်ဝါးစည်းလေသည်ညီတော်ကံရစာငယ်မင်းကြီးလည်းတကောင်းပြည့်တွင်စံတော်မူရစ်ကသူရဲ့သားတော်အဆက်မြီးတော်အဆက်မြတ်တော်ညွတ်မျိုးနွယ်တွေဟာအရှိဘက်ချမ်းပြည့်များမှ၎င်းတောင်ဘက်ဗမာနိုင်ငံအတွင်းမှ၎င်းဆက်လက်အုပ်စိုးကနေကြလေသည်